Dilek chamaro chano ni excel te ma shi de basic chat do atong pyu pe taw ma de belo atong pyu ya le so da ko chano pyo pya pe taw ma phit par de so lo di kaun le ko chano copy yo lai me se ko lo thi chano copy yo lai ba me a yan mya taw ma so lo kuna ko lo be yo lai me ra de kaun wo chuno student marks bro name pe lai par de ဒီမှာလည်းတစ်ခါတည်းကျွန်တော်ပြောပြချင်ပါတယ်အာ column တစ်ခုလုံးကို select လုပ်ချင်ရင်ဒီတိုင်း select လုပ်လို့ရတယ်ပေါ့နော် select လုပ်လို့ရတယ်နာမည်ကျွန်တော်တို့ဒီကောင်ကို mark and center ဆိုတာနှိပ်လိုက်ပြီးတော့ဒီကောင်ကိုအလဲမှာထားလိုက်မယ်ဆိုတော့ဒီလို column တစ်ခုလုံး select ဖြစ်မသွားပါဘူးဒီတိုင်းတော့ပြသွားတယ်ပေါ့နော် select မှာဖြစ်တာတွေဖြစ်တတ်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ဘယ်လိုလုပ်မလဲဆိုတော့အဲ့မှာ alignment ထဲက down arrow လေးကိုနှိပ်လိုက်ပါပြည့်ရဲ့အမှား original ဆိုတဲ့နေရာမှာပါ horizontal ဆိုတဲ့နေရာမှာ center across section ဆိုတဲ့ဟာလေးကိုရွေးပေးလိုက်ပါပြီးရင် okay ပြလိုက်ပါဒါဆိုရင်ကျွန်တော်တို့ mark မလုပ်ထားဘူးเนาะ mark မလုပ်ထားဘဲနဲ့အဲ့လိုအလဲ center မှာပြနိုင်တယ်ပေါ့เนาะဒါကျွန်တော်တို့ဒီတိုင်းလုပ်လိုက်ရင်အမှားတည်ထားပါတယ်အမှား select လုပ်လို့ရတယ်ပေါ့เนาะအဲ့လိုထားလို့ရပါတယ်ဆိုတော့ဒီကောင်လေးကိုကျွန်တော်တို့အရာလေးပြောင်းလိုက်မယ်နာလေးချီကောင်းတော့မနော်ချက်ကောင်းတော့အောင်တော့ပြီဆိုတော့ဒီကောင်လဲ table လေး format as table table လေးတစ်ခုနဲ့ဖန်တီးလိုက်မယ်ဟုတ်ပြီဆိုတော့အာ chat ဖန်တီးခြင်းဒီ chat ပေါ့နော် insert တန်းနေတော့ပါ chat ဆိုတာရှိပါတယ်အာဒီမှာလေအများကြီးရှိရပါတော့ဒီမှာ recommended chats သူ recommend ပေးထားတဲ့ဟာအာဒါဆိုရင်ပါ chats လဲ bar chats အာဒီကောင်ဆိုရင်ပါ chat လဲအာ insert hierarchy chats ပေါ့နော်အာဒီ line chat တွေအများကြီးရှိတယ်ကျွန်တော်အာဒီကနေ down arrow ဆင်းပြီးတော့ recommended သူ recommend ပေးထားတဲ့ chat တွေပေါ့နော်အဲ့မှာ all chat ကိုချိန်လိုက်မယ် all chat မှာအာ line chat တွေရှိတယ် point chat ရှိတယ် bar chat ရှိတယ်အာဒီမှာ bar chatအဲ့လိုပုံစံပေါ့နော်ဆိုတော့ပုံမှန်အသုံးများတာတော့ဒီ column ဒါဆိုအယူရှင်းဆုံးပေါ့နော်အယူရှင်းဆုံးဒီလိုမျိုးပုံစံလေးပါအဲ့လိုမျိုးပုံစံလေး chat အမှတ်စရာတွေကိုတော့ဒီအမှတ်ဒီလိုမျိုးစရာနဲ့မှာပေါ်ပြဘယ်နဲ့အချင်းချုံအဖြစ်အဲ့လိုလေးပြပေးတာပေါ့နော်အဲ့လိုလေးပြပေးတယ်ပြီးတော့ဒါလေးကို title ဆိုတဲ့နေရာမှာstudent marks ပြီးတော့နာမည်ပေးလိုက်မယ် student student ဟုတ်ပြီအလုံးနာမည်ပေးထားလိုက်မယ်ပြီးတော့ဒီကောင်လေးကိုမြန်မာစာအင်္ဂလိပ်သင်ကြား physics chemistry bio ပေါ့နော်ဒါတွေကိုကျွန်တော် legend လို့ခေါ်ပါတယ်မှာသူကဖော်ပြထားပါတယ် legend ဆိုပြီးတော့ legend legend ဆိုပြီးတော့ဖော်ပြထားပါတယ်အပြန်ရောင်လေးကဘာလို့ဆိုလိုတာလဲဆိုတော့သူကပြောပြပါတယ်အာဒီကောင်လေးကအလိမ်မော်ရောင်လေးကအင်္ဂလိပ်ပေါ့နော်အင်္ဂလိပ်အာသူအရောင်နဲ့သူသူကပေါ်ပြပေးထားပါတယ်ဒီမှာတော့အမှတ်တွေ vertical အတိုင်းမှာအမှတ်တွေရှိပါတယ် horizontal အတိုင်းမှာသူတို့အာလူနာမည်တွေပေါ့နော်ဆူဆူရဲ့အေးအေးမောင်မောင်ရဲ့တိန်းတိန်းအမျိုးတွေနာမည်တွေကိုရေးထားပါတယ်။ဇယားနဲ့ပြချင်အဲ့လိုပြလို့ရတယ်ပေါ့နော်။အမှာ sort and filter filter တွေရှိပါတယ်။အားလုံးကိုမပြစေချင်ရင်အာမြန်မာစာနဲ့အင်္ဂလိပ်နှစ်ခုတည်းကိုပြချင်ရင်အဲ့လိုနှစ်ခုတည်းကိုပြခိုင်းလို့ရတယ်ပေါ့နော်။ဒါဆိုရင်ဒီတော့အင်္ဂလိပ်တစ်ခုတည်းပြပေးမှဖြစ်ပါတယ်။အာ apply
apply ဟုတ်ပြီဆိုတော့အားလုံးကိုနှိမ့်လိုက်မယ်ဒါတည်ုံတက်တက်ကျွန်တော်ပြောပြတာပါကက်တဂိုရီမှာဆူဆူမပြစေချင်ဆူဆူဖယ်လို့ရတယ်ပေါ့နော်ဖယ်လို့ရတယ်အမှဆူဆူမရှိတော့ပါဘူးကိုလိုချင်တဲ့ဟာကိုဟိုမဖို့ပြခိုင်းလို့လည်းရပါတယ် ဟုတ်ပြီဆိုတော့နောက်တစ်ခုကတော့ဒါဘာချက်ပေါ့နော်ဘာချက်နေရာမှာကျွန်တော်တို့ဂျန်နဲ့ဒီဇိုင်းတွေအစားထိုးလို့ရပါတယ်ဘာချက်ကိုမသုံးဘဲနဲ့ကျွန်တော်တို့ပိုင်ချက်ကိုအသုံးပြုကြည့်မယ်ပိုင်ချက်ဆိုရင်ဘယ်လိုဖြစ်လာမလဲဆိုတော့သူကဒီမှာကဏ္ဍလေးမပေါ်တော့ပေါ့နော်အမှာအဟိုလေးက လဲကြံလဲသိပြီးတော့မဆုံကြီးတော့ပေါ့เนาะခုနကတော့အရဆိုရင်ဒီအပြရောင်ဆိုရင်ဟောပါဘောเนาะမြန်မာစာအင်္ဂလိပ်သင်ချာဆိုတော့အေးဒါဆိုရင်မြန်မာစာအတွက် ဆိုတော့ဒီပိုင်ချက်ကတော့ဒီကောင်းတွေအတွက်အဆင်ပြေမနေဘူးပေါ့နော်။ဒီကနေပဲကြီးမှရမှာပေါ့။စီးရီးစနေကြီးပြီးတော့ပဲတစ်ခုချင်းစီပဲသူကပြပေးနိုင်တယ်ပေါ့နော်။အဲအင်္ဂလိပ်သင်ချာမှတ်ကြည့်ချင်းသင်ချာဒီကောင်ပေါ့နော်ဒီကောင်နေပြီးတော့ apply အဲ့လိုပဲလုပ်ပေးရတော့မှာပေါ့နော်။အဲ့လိုပဲအဆင်ပြေပါတယ်။ဆိုတော့ပိုင်ချက်မှာတော့သိပြီးတော့အများကြီးအဆင်ပြေမနေဘူးသူဟာနဲ့သူအသုံးဝင်တာရှိပါတယ်ဘာတွေအတွက်အသုံးဝင်လေးရှိလဲဆိုတော့ဒီနိုင်ငံအလိုက်လိုရီတိုးတက်မှုဘလောက် GDP percent တို့အမျိုးလေးတွေပြတယ်ဆိုရင်အသုံးပြုလေးရှိပါတယ်ပိုင်ချက်တရားတော့ဂျန်တဲ့ချက်တွေအများကြီးရှိပါသေးတယ်အမှဒီ stock ဆိုင်ရာအငွင်ကိန်းလိုမျိုးပုံစံအေရီယာကိုပြတဲ့ဟာပြီးတော့ line chat လည်းရှိပါသေးတယ် line chat ကိုကျွန်တော်စာထုတ်ကြည့်မယ်ဒါဆိုရင် line တစ်ခုတည်းပြပေးပါတယ်သင်ချာအတွက်ပြပေးပါတော့အားလုံးအတွက်ပြပေးစေချင် apply ဆိုရင်အားလုံးအတွက်ပြပေးပါတယ်ဒီကောင်လေးကမြန်မာစာမြန်မာစာဒီကောင်လေးပေါ့နော်ဒီကောင်လေးပါတော့ဘယ်လို ပြပေးလေဆိုတော့စုစုအတွက်ကဒီကောင်လေးပေါ့အေးအေးအတွက်ကဒီနာပွိုင်လေးပါမောင်မောင်အတွက်ကဒီနာပွိုင်လေးဆိုတော့80နီးပါပေါ့နော်80နားကတ်နေပါတယ်အဲဒီလိုလေးပေါ့နော်ချီချီလေးချိန်လိုက်မယ်ဒီနေရာလေးတွေပါအမှတ်ရှိတဲ့နေရာလေးတွေကမြန်မာစာအမှတ်ပေါ့နော် line chat ကြည့်တဲ့ပုံစံအရှင်းဆုံးကဘာချက်ကအရှင်းဆုံးပါအဲ့လိုလေးတွေအစားထိုးပြီးတော့ကြည့်လို့ရပါတယ်ဘာချက်တွေ ဒီ line chat တွေလည်းကြည့်တတ်အောင်လုပ်ထားပါဘယ်နေရာဘယ်ခန္ဓာကိုပဲရောက်ရောက်ကျွန်တော်တို့ chat တွေကြည့်တတ်ဖို့လိုအပ်ပါလိမ့်မယ်ဆိုတော့အားလုံးပဲအဆင်ပြေကြပါစေကိုယ့်ဟာကိုယ်လုပ်တတ်မယ်လို့မျှော်လင့်ပါတယ် basic အနေနဲ့တော့ဒီလောက်ပဲကျွန်တော်ရှင်းပြပါရစေအဒီ advanced exam မှာဒီထက်ချက်တွေအများကြီးပြောပြဆရာရှိပါတယ်နောက်မှကျွန်တော်အသေးစိတ်ပြန်လည်းပြောပြပေးပါမယ်အားလုံးပဲကျေးဇူးတင်တယ်